အခန်းကြီး30အငယ်1မှ9တဖန်ထာဝရဘုရား၏နှုတ်ကပတ်တော်သည်ငါစီသို့ရောက်လာ၍အချင်းလူသားသင်သည်ပရောဖက်ပြုလျက်အရှင်ထာဝရဘုရား၏အမိန့်တော်ကိုဆင့်ဆိုရမည်မှာရောက်ရသောနေ့သည်အမင်္ဂလာရှိသည်ဟုအော်ဟစ်ကြလော့ထိုနေ့နီးပြီးထာဝရဘုရား၏နေ့မိုးအုံသောနေ့တပန်းမျိုးသားဖို့ချင်းချက်သောအချိန်နီးပြီးဒါဘေးသည်အေဂရုပြည်သို့ရောက်သည်ဖြင့်သူရဲတို့သည်လဲ၍တေကြသောအခါအေသယောပိပြည်သည်ပူပန်လိမ့်မည်အလုံးရင်းကိုပယ်ရှား၍မူလအမြစ်ကိုဖြိုဖျက်ကြလိမ့်မည်အေသယောပိပြည်သားပုထပြည်သားလုဒပြည်သားအမျိုးမစစ်သောလူရှိသမျှခုဘအမျိုးသားမိသဟာယဖွဲ့သောပြည်သားတို့သည်အေဂရုပြည်သားတို့နှင့်တကွဓာဖြင့်လဲ၍တေကြလိမ့်မည်အေဂရုပြည်ကိုထောက်မှသောသူတို့သည်လဲ၍တေကြသဖြင့်အေဂရုအစွမ်းတတ္တိ၏ဂုဏ်တရေသည်ဆုံးလိမ့်မည်မိဂဒေါလမြို့မှဆ၍သူနေမြို့တိုင်အောင်အေဂရုပြည်သားတို့သည်ဓာဖြင့်လဲ၍တေကြလိမ့်မည်ဟုအရှင်ထာဝရဘုရားမိန့်တော်မူ၏ပျက်စီးသောပြည်တို့တွင်ပျက်စီးလျက်ရှိကြ၍လူစိတ်ညံသောမြို့တို့တွင်အေဂုတုမြို့တို့သည်ပါဝင်ကြလိမ့်မည်ငါသည်အေဂုတုပြည်၌မိညှိ၍ထိုပြည်ကိုမဆသမျှသောသူတို့သည်ပျက်စီးကြသောအခါငါသည်ထာဝရဘုရားဖြစ်ကြောင်းကိုသိရကြလိမ့်မည်ထိုအခါစိုးရင်ခြင်းမရှိသောအေသယောပိပြည်သားတို့ကိုကြောက်စေခြင်းငှာငါစေလွတ်သောတမန်တို့သည်သင်္ဘောစီး၍တွားကြသဖြင့်အေဂုတုပြည်အချိန်၌သူတို့သည်လည်းအလွန်ဆင်းရဲခြင်းသို့ရောက်ရကြလိမ့်မည်ထိုအချိန်လည်းနီးပြီဟုမိန့်တော်မူ၏အငယ်30မှ19အရှင်ထာဝရဘုရားမိန့်တော်မူသည်ကားဗာဗုလုန်ရှင်ဘုရင်နေဗုခဒ်နေဇာအားဖြင့်အေဂုတုပြည်၏အလုံးရင်းကိုငါဖြတ်မည်ထိုရှင်ဘုရင်နှင့်တကွသူ၏လူများကြောက်မဲ့ဖွယ်သောလူမျိုးများတို့သည်အေဂုတုပြည်ကိုဖျက်ဆီးခြင်းငှာလာ၍ဓာကင်လျက်တပြည်လုံးကိုသူရဲတို့နှင့်ပြည့်စေကြလိမ့်မည်မြစ်တို့ကိုငါခန်းချောက်စေ၍အာရမလူတို့အားပြည်ကိုရောင်းလိုက်မည်တကြွတနိုင်ငံသားတို့လက်ဖြင့်ပြည်နှင့်တကွပြည်၌ပါသမျှကိုငါဖျက်ဆီးမည်ငါထာဝရဘုရားပြောပြီးအရှင်ထာဝရဘုရားမိန့်တော်မူသည်ကားရုတ်တုတို့ကိုငါဖျက်ဆီး၍နောဘပြည်၌ဆင်းတုတို့ကိုလည်းပယ်ဖြတ်မည်နောက်တဖန်အေဂုတုမင်းမျိုးမရှိရအေဂုတုပြည်သည်ကြောက်ရွံ့မည်အကြောင်းကိုငါပြုမည်ပါတရုပြည်ကိုငါဖျက်မည်ဇောနမြို့ကိုလည်းမီးရှို့မည်နောမြို့ကိုလည်းအပြစ်ဒဏ်စီရင်မည်အေဂုတုပြည်၏အစွမ်းတတ္တိဖြစ်သောသိမ်မြို့အပေါ်သို့ငါသည်အမျက်ကိုသွန်းလောင်း၍နောမြို့သားအလုံးရင်းကိုပယ်ဖြတ်မည်အေဂုတုပြည်၌မိညှိ၍သိမ်မြို့သည်တုန်လှုပ်ခြင်းနောမြို့ရိုးသည်ပြိုပေါက်ခြင်းနောဖမြို့သည်နေ့အချိန်၌ပင်စစ်တိုက်ခြင်းကိုခံရလိမ့်မည်အာဝင်မြို့မိဖေသက်မြို့သားလူလင်တို့သည်ဓာဖြင့်လဲ၍တေကြသဖြင့်မိန်းမတို့သည်တိမ်သွာခြင်းကိုခံရကြလိမ့်မည်တာပနက်မြို့၌အေဂုတ်ထုလှံတံတို့ကိုငါချိုး၍သူအစွမ်းတတ္တိ၏ဂုဏ်တရေဆုံးသောအခါနေ့အချိန်၌အလင်းကွယ်လိမ့်မည်မိုးအုံ၍မြို့သမီးတို့သည်တိမ်သွာခြင်းကိုခံရကြလိမ့်မည်ထိုသောအေဂုတ်ထုပြည်၌ငါသည်အပြစ်ဒဏ်စီရင်၍ထာဝရဘုရားဖြစ်ကြောင်းကိုသူတို့သိရကြလိမ့်မည်ဟုမိန့်တော်မူ၏အငယ်20မှ26တက္ကိ11ခုပထမလ9ရက်နေ့တွင်ထာဝရဘုရား၏နှုတ်ကပတ်တော်သည်ငါစီသို့ရောက်လာ၍အချင်းလူသားအေဂုတ်ထုရှင်ဘုရင်ဖာရောမင်း၏လက်ယုံကိုငါချိုးပြီးဆေးကူး၍မထုတ်ရဓာကင်စေဖို့ပဂရိခွန်အားရှိစေခြင်းငှာအဝတ်နှင့်မစီရဤအမှု၌အရှင်ထာဝရဘုရားမိန့်တော်မူသည်ကားငါသည်အေဂုတ်ထုရှင်ဘုရင်ဖာရောမင်းတစ်ဖက်၌နေသဖြင့်သူ၏လက်ယုံတည်းဟုသောခိုင်မာသောလက်ယုံနှင့်အရင်ချိုးသောလက်ယုံကိုငါချိုး၍ဓာကိုသူ့လက်မှကျစေမည်အေဂုတ်ထုလူတို့ကိုအတိုင်းတိုင်းအပြည်ပြည်တို့တွင်ကွဲပြားပြန့်လွင့်စေမည်ဗာဗုလုန်ရှင်ဘုရင်ကိုငါခိုင်မာစေ၍ငါဓာကိုသူ့လက်၌အပ်မည်ဖာရောမင်း၏လက်ယုံတို့ကိုငါချိုးသဖြင့်သူသည်အသေးသက်ခြင်းကိုခံရသောသူအော်ဟစ်သကဲ့သို့
ဘာဘူးလုံရှင်ဘုရင်ရှေ့မှာအော်ဟစ်ရလိမ့်မည်ဘာဘူးလုံရှင်ဘုရင်၏လက်ယုံတို့ကိုငါခိုင်မာစေမည်ဖာရောဘုရင်၏လက်မူကားအောက်သို့ကျလိမ့်မည်ငါဓာကိုဘာဘူးလုံရှင်ဘုရင်လက်၌ငါအပ်၍သူသည်အေဂရုပြည်ကိုထိုဓာနှင့်ခုတ်သောအခါငါသည်ထာဝရဘုရားဖြစ်ကြောင်းကိုသူတို့သိရကြလိမ့်မည်ထိုသို့အေဂုတ္တုလူတို့ကိုအတိုင်းတိုင်းအပြည်ပြည်တို့၌ငါကွဲပြားပြန့်လွင့်စေမည်ငါသည်ထာဝရဘုရားဖြစ်ကြောင်းကိုသူတို့သိရကြလိမ့်မည်ဟုမိန့်တော်မူ၏အခန်းကြီး31အငယ်1မှ9တက္ကရာ31ခုတတိယလတရက်နေ့တွင်ထာဝရဘုရား၏နှုတ်ကပတ်တော်သည်ငါစီသို့ရောက်လာ၍အချင်းလူသားသင်သည်အေဂုတ္တုရှင်ဘုရင်ဖာရောမင်းနှင့်သူ၏အလုံးရင်းအားဟောပြောရမည်မှာသင်သည်ဘုံတကိုးကြည့်၍အဘယ်သူနှင့်တူသနည်းအာရှုရိလူသည်အစင်းလှ၍လွှမ်းမိုးသောအကိုင်းမြင့်သောအရပ်ထူထပ်သောအခက်လက်တို့နှင့်ပြည့်စုံသောထိပ်ဖျားရှိသောလေဗနုန်အာရဇ်ပင်ဖြစ်၏မြည်ရည်၏ကျေးဇူးကြောင့်ကြီးမားခြင်းနက်နဲသောရေ၏ကျေးဇူးကြောင့်အယက်မြင့်ခြင်းရှိ၏သူဆက်ရာအရရတို့၌ရေစီး၍ခတ်သိမ်းသောတောပင်ရှိရာသို့မြည်ရည်သည်နှံ့ပြားလေ၏ထိုသို့သောအားဖြင့်တောတစ်ပင်တကာတို့ထက်အယက်မြင့်လေ၏တိုးပွားသောအခါရေများသောကြောင့်အကိုင်းအခက်များပြား၍အလက်တို့သည်ရှည်လျားကြ၏မိုးကောင်းကင်ငှက်အပေါင်းတို့သည်အကိုင်းအခက်တို့၌အသိုက်လုပ်ကြ၏တောတိရစ္ဆာန်အပေါင်းတို့သည်အကိုင်းအခက်တို့အောက်၌သားဖွားကြ၏ထိုအပင်၏အရိပ်၌ကြီးမားသောလူမျိုးအပေါင်းတို့သည်နေကြ၏ထိုသို့ရေများသောအရပ်၌အမြစ်ဆွဲသောကြောင့်ကြီးမြင့်၍အခက်အလက်ရှည်လျားသဖြင့်လှသောအဆင်းနှင့်ပြည့်စုံ၏ဘုရားသခင်၏ဥယျာဉ်တော်၌အာရဇ်ပင်တို့သည်ထိုအပင်ကိုမကွယ်နိုင်ထင်းယူပင်နှင့်အာရမုန်ပင်တို့သည်ထိုသို့သောအကိုင်းအခက်နှင့်မပြည့်စုံကြဘုရားသခင်၏ဥယျာဉ်တော်၌တစ်ပင်တပင်မျှထိုပင်ကဲ့သို့အဆင်းမလှဧဒင်အရပ်ဘုရားသခင်၏ဥယျာဉ်တော်၌ရှိသမျှသောတစ်ပင်တို့သည်ထိုအပင်ကိုညူဆူသည့်တိုင်အောင်အခက်အလက်များပြားသောအဖြစ်သူ၏အဆင်းကိုငါလှစေ၏အငယ်30မှ18တဖန်အရှင်ထာဝရဘုရားမိန့်တော်မူသည်ကားထိုအာရဇ်ပင်သည်အရပ်မြင့်လျက်ထူထပ်သောအခက်လက်တို့နှင့်ပြည့်စုံသောမိမိထိပ်ဖျားကိုချီးမြှောက်လျက်စိတ်လည်းမြင့်၍ဝါကြွားလျက်ရှိသောကြောင့်လူမျိုးတို့တွင်တကိုးကြည့်၍သူ့ကိုကြက်တီးစွာစီရင်သောသူ၏လက်သို့ငါအပ်လေပြီသူပြုသောအဓမ္မအမှုကြောင့်နှင်ထုတ်လေပြီကြောက်မဲ့ဖွယ်သောတကြွတနိုင်ငံသားတို့သည်သူ့ကိုခုတ်လဲ၍ပစ်ထားကြပြီအကိုင်းအခက်တို့သည်တောင်ပေါ်နှင့်ချိုင်ထဲမှကျ၍တပြည်လုံးမြစ်နားမှကျိုးပဲ့လျက်နေကြ၏မြေကြီးသားအပေါင်းတို့သည်သူ့အရိပ်ထဲကထွက်၍သူ့ကိုစွန့်သွားကြ၏မိုးကောင်းကင်ငှက်နှင့်တောတိရစ္ဆာန်အပေါင်းတို့သည်ကျိုးပဲ့သောအကိုင်းအခက်တို့အပေါ်မှာနေရကြ၏အကြောင်းမူကားရေနားမှရှိသမျှသောတစ်ပင်တို့တွင်တပင်မျှအရပ်မြင့်သောကြောင့်မဝါကြွားထူထပ်သောအခက်အလက်တို့တွင်မိမိထိပ်ဖျားကိုမချီးမြှောက်မည်အကြောင်းရေကိုတောက်သမျှသောအပင်တပင်မျှအရပ်မြင့်လျက်မပြိုင်ဝတ်မည်အကြောင်းဒီထိုအပင်အပေါင်းတို့သည်မြေတွင်ထဲသို့ဆင်းသက်သောလူသားတို့နှင့်အတူသေခြင်းသို့၎င်းမြေအောက်အရပ်သို့၎င်းရောက်စေခြင်းငှာငါအပ်လေပြီအရှင်ထာဝရဘုရားမိန့်တော်မူသည်ကားသူသည်မရဏနိုင်ငံထဲသို့ဆင်းသွားသောနေ့၌နက်နဲသောအရပ်ကိုသူ့အဖို့မသာအဝတ်နှင့်ငါဖုံးလွှမ်း၏လှိုင်းတဘိုးတို့ကိုငါကန့်ကွက်၍ကြီးစွာသောရေကိုချုပ်ထား၏လေဗနုန်တောင်ကိုသူ့အဖို့မသာအဝတ်ကိုဝတ်စေ၍တောတစ်ပင်အပေါင်းတို့သည်စိတ်ပြည့်ကြ၏မြေတွင်ထဲသို့ဆင်းသွားသောသူတို့နှင့်အတူသူ့ကိုမရဏနိုင်ငံထဲသို့ငါနှိမ့်ချသောအခါနှိမ့်ချသံအားဖြင့်လူအမျိုးမျိုးတို့ကိုငါတုန်လှုပ်စေ၏ဧဒင်တစ်ပင်ရှိသမျှတို့နှင့်အကောင်းဆုံးအမြတ်ဆုံးသောလေဗနုန်တစ်ပင်မှစ၍ရေကိုတောက်သမျှသောတစ်ပင်တို့သည်မြေအောက်အရပ်တို့၌သက်သာခြင်းသို့ရောက်ကြ၏ထိုသူနှင့်တကွ
သူ့လက်ယုံဖြစ်၍လူမျိုးတို့တွင်သူ့ရိတ်ကိုခိုသောသူတို့သည်ဓာဖြင့်အသေးခံရသောသူတို့နေရာမရဏနိုင်ငံတဲသို့လိုက်သွားကြ၏သင်သည်ဘုံတကိုးအာနုဘော်အားဖြင့်အဘယ်မည်သောအေဒင်တစ်ပင်နှင့်တူသည်သင်သည်အေဒင်တစ်ပင်တို့နှင့်အတူမြေအောက်အရပ်သို့နှိမ့်ချခြင်းကိုခံရမည်ရေပြားလီးခြင်းကိုမခံသောလူဓာဖြင့်အသေးခံရသောသူတို့နှင့်အတူလဲ၍နေရမည်ထိုသို့ဖာရောဘုရင်နှင့်သူအလုံးရင်းရှိသမျှတို့သည်ဖြစ်ရကြမည်ဟုအရှင်ထာဝရဘုရားမိန့်တော်မူ၏အခန်းကြီး32အငယ်1မှ30တေကိ32ခုဒွါဒသမလတရက်နေ့တွင်ထာဝရဘုရား၏နှုတ်ကပတ်တော်သည်ငါစီသို့ရောက်လာ၍အချင်းလူသားသင်သည်အေဂုတ္တုရှင်ဘုရင်ဖာရောမင်းအတွက်မြည်တမ်းခြင်းကိုပြု၍ပြောဆိုရမည်မှာသင်သည်လူမျိုးတို့တွင်ခြင်သေးပြိုကဲ့သို့ဖြစ်၏အိုင်၌နေသောမိချောင်းကဲ့သို့လည်းဖြစ်၍မြစ်တို့ကိုကူးသွားလျက်ခြေဖြင့်ရေကိုလှုပ်ရှားလျက်မြစ်ရေကိုနောက်စေ၏အရှင်ထာဝရဘုရားမိန့်တော်မူသည်ကားလူမျိုးများစုဝေးလျက်ငါသည်ပိုက်ခွန်နှင့်တင့်ကိုအုပ်မိ၍သူတို့သည်ပိုက်ခွန်နှင့်တကွတင့်ကိုဆွဲယူကြလိမ့်မည်ငါသည်တင့်ကိုကုန်းပေါ်မှတင်၍လွင်ပြင်၌ပစ်ထားမည်မိုးကောင်းကင်ငှက်အပေါင်းတို့ကိုတင့်အပေါ်မှနားစေမည်မြေသားအပေါင်းတို့ကိုဝါစွာကျွေးမည်တင့်အသားကိုတောင်တို့အပေါ်၌ငါခင်းမည်ကျိုင်းတို့ကိုတင့်ကိုနှင့်ပြည့်စေမည်တင်မှယူသောအသွေးဖြင့်မြေကိုတောင်ထိပ်တိုင်အောင်ဆိုစေမည်မြစ်တို့သည်တင့်အသွေးနှင့်ပြည့်ကြလိမ့်မည်တင့်ကိုငါဆုံးစေသောအခါမိုးကောင်းကင်ကိုငါဖုံးလွှမ်း၍ကျယ်တို့ကိုမိုက်စေမည်နေကိုမိုးအုံစေ၍လသည်လည်းအလင်းကိုမပေးရတင့်အထက်မိုးကောင်းကင်၌ထွန်းလင်းသောအလင်းအိမ်အလုံးစုံတို့ကိုမိုက်စေ၍တင့်ပြည်ကိုမှောင်မိုက်နှင့်ဖုံးလွှမ်းမည်သင်မသိဘူးသောအတိုင်းတိုင်းအပြည်ပြည်တို့တွင်သင်ဖြစ်စည်းခြင်းအကြောင်းကိုငါကြားစေသောအခါလူမျိုးများတို့ကိုစိတ်ပူပန်စေမည်အကယ်စင်စစ်သည့်အမှုကြောင့်လူမျိုးများတို့ကိုငါမိန်မောတွေ့ဝေစေမည်ငါသည်ရှင်ဘုရင်တို့ရှေ့မှဓာနှင့်ရွယ်သောအခါသူတို့သည်သင်အမှုကြောင့်ထိတ်လန့်ကြလိမ့်မည်သင်ဆုံးရှုံးသောနေ့၌သူတို့သည်အသီးသီးမိမိတို့အသက်ကြောင့်ခဏခဏစိုးရိမ်တုန်လှုပ်ကြလိမ့်မည်ဟုအရှင်ထာဝရဘုရားမိန့်တော်မူ၏အငယ်7မှ16အရှင်ထာဝရဘုရားမိန့်တော်မူသည်ကားဘာဘူးလုံရှင်မြင်းဤဓာသည်တင့်အပေါ်သို့ရောက်လိမ့်မည်ခွန်အားကြီးသောသူကြောက်မဲ့ဖွယ်သောလူမျိုးအပေါင်းတို့ဖြင့်တင်ဤအလုံးရင်းကိုငါလဲစေမည်သူတို့သည်အဂုတ္တုမာနကိုနှိမ့်ချ၍ပြည်သားအလုံးရင်းရှိသမျှကိုဖျက်ဆီးကြလိမ့်မည်များစွာသောရေအနားမှကျက်စားသမျှသောတိရစ္ဆာန်တို့ကိုလည်းငါပယ်ရှင်းမည်နောက်တဖန်လူခြေနှင့်တိရစ္ဆာန်ခြေသည်ထိုရေကိုမနောက်စေရထိုရေကိုငါကြည်စေ၍မြစ်ရေသည်စီကဲ့သို့စီးစေမည်ဟုအရှင်ထာဝရဘုရားမိန့်တော်မူ၏ငါသည်အေဂုရုပြည်၌ဥစ္စာရှိသမျှကိုကုန်စေခြင်းငှာတုတ်တင်ပယ်ရှင်း၍ပြည်သူပြည်သားအပေါင်းတို့ကိုဒဏ်ခတ်သောအခါငါသည်ထာဝရဘုရားဖြစ်ကြောင်းကိုသိရကြလိမ့်မည်ဤ၍ကအေဂုရုပြည်အတွက်ပြုရသောမြည်တမ်းခြင်းသည်အမျိုးမျိုးသောသူတို့သမီးတို့သည်လည်းမြည်တမ်း၍အေဂုရုပြည်နှင့်ပြည်သားအလုံးရင်းရှိသမျှတို့အတွက်မြည်တမ်းကြလိမ့်မည်ဟုရှင်ထာဝရဘုရားမိန့်တော်မူ၏အငယ်19မှ32တက္ကီ12ခုပထမလ15ရက်နေ့တွင်ထာဝရဘုရား၏နှုတ်ကပတ်တော်သည်ငါစီသို့ရောက်လာ၍အချင်းလူသားအေဂုရုပြည်သားအလုံးရင်းအတွက်မြည်တမ်းခြင်းကိုပြုလော့မြေတွင်တည်းသို့ဆင်းသွားသောသူတို့နေရာမြေအောက်အရပ်သို့တိုင်အောင်ကြော်စောသောလူမျိုးသူတို့သမီးတို့နှင့်တကွနှိမ့်ချလျက်မွဲ့ဆိုရမည်မှာတင်းသည်သူတစ်ပါးထက်သာ၍လှသလောအယေပြားလီးခြင်းကိုမခံသောလူတို့နှင့်အတူဆင်းသက်၍နေရာကျလောဓာဘေး၌အတ္တိဖြစ်၍ဓာဖြင့်သေသောသူတို့နှင့်အတူလဲ၍သေရသောကြောင့်သူကိုယ်တိုင်မှဆ၍သူ၏လူအလုံးရင်းရှိသမျှတို့ကိုဆွဲကြလော့
ခွန်အားအကြီးဆုံးသောသူရဲတို့သည်မရဏနိုင်ငံထဲကသူနှင့်သူ၏အချမ်းရံတို့ကိုနှုတ်ဆက်ကြလိမ့်မည်သူတို့သည်လည်းဆင်းသွားကြပြီဓာနှင့်သေ၍ရေပြားလိခြင်းမခံသောအဖြစ်၌လဲနေလျက်ရှိကြ၏ထိုအရက်၌အာရှုရနှင့်သူ၏လူအလုံးရင်းအပေါင်းတို့လည်းရှိကြ၏သူတို့သည်ဓာဖြင့်သေ၍လဲနေလျက်ပတ်လေအရရက်တို့၌သူတို့တင်းကြိုင်းများရှိကြ၏ထိုတင်းကြိုင်းတွင်တို့သည်ဥမင်အတွင်အနားမှစီလျက်မင်းတင်းကြိုင်း၌ပတ်လေခြံရံလျက်ရှိကြ၏အသက်ရှင်သောသူတို့၏နေရာ၌သူတစ်ပါးကိုကြောက်စေတတ်သောသူဖြစ်တော်လဲထိုသူရှိသမျှတို့သည်ဓာဖြင့်သေ၍လဲနေကြ၏ထိုရ၌အေလံနှင့်သူ၏တင်းကြိုင်းပတ်လေ၌သူ၏လူအလုံးရင်းရှိသမျှတို့သည်ဓာဖြင့်သေ၍လဲလျက်ရှိကြ၏အသက်ရှင်သောသူတို့၏နေရာ၌သူတစ်ပါးကိုကြောက်စေတတ်တော်လဲအယေပြားလိခြင်းကိုမခံသောလူဖြစ်၍မြေအောက်အရပ်သို့ဆင်းသွားရသဖြင့်မြေတွင်ထဲသို့ဆင်းသွားသောသူတို့နှင့်အတူအဆက်ကွဲလျက်သေသောသူတို့နှင့်အတူနေရာကျကြ၏မိမိအလုံးရင်းနှင့်အိပ်၍သူတို့တင်းကြိုင်းတွင်တို့သည်ပတ်လည်၌ရှိကြ၏ထိုသူရှိသမျှတို့သည်အယေပြားလိခြင်းကိုမခံသောလူဖြစ်၍ဓာဖြင့်သေကြ၏အသက်ရှင်သောသူတို့၏နေရာ၌သူတစ်ပါးကိုကြောက်စေတတ်တော်လဲမြေတွင်ထဲသို့ဆင်းသွားသောသူတို့နှင့်အတူအဆက်ကွဲသဖြင့်သေသောသူတို့နှင့်အတူနေရာကျကြ၏ထိုအရက်၌မိမိအလုံးရင်းရှိသမျှတို့နှင့်အတူမေရှက်လည်းရှိ၏တုဗလလည်းရှိ၏တင်းကြိုင်းတွင်တို့သည်ပတ်လည်၌ရှိကြ၏အသက်ရှင်သောသူတို့၏နေရာ၌သူတစ်ပါးကိုကြောက်စေတတ်တော်လဲထိုသူရှိသမျှတို့သည်အယေပြားလိခြင်းကိုမခံသောလူဖြစ်၍ဓာဖြင့်သေလျက်နေကြ၏သူတို့သည်ရှေးကာလ၌လဲ၍သေသောအယေပြားလိခြင်းကိုမခံသောလူကြီးတို့နှင့်အတူအိပ်၍နေရကြလိမ့်မည်မဟုတ်လောထိုလူကြီးတို့သည်အသက်ရှင်သောသူတို့၏နေရာ၌လူကြီးတို့ကိုကြောက်စေတတ်တော်လဲစစ်တိုက်လက်နှင့်ပါလေမရဏနိုင်ငံတဲသို့ဆင်းသွား၍မိမိဓာကိုမိမိခေါင်းအောက်မှထားလျက်မိမိတို့အယိုးပေါ်မှမိမိတို့အပြစ်တည်လျက်ရှိကြ၏တင်းဒီလေအယေပြားလိခြင်းကိုမခံသောလူတို့အလယ်၌ကျိုးပြည့်၍ဓာဖြင့်သေသောသူတို့နှင့်အတူလဲလျက်နေရလိမ့်မည်ထိုအရ၌အေဒုံလည်းရှိ၏အေဒုံရှင်မြေနှင့်မူတော်မတ်တော်တို့သည်မိမိတို့တကိုးပါလျက်ဓာဖြင့်သေသောသူတို့နှင့်အတူနေရာကျ၍အယေပြားလိခြင်းကိုမခံသောလူမြေတွင်ထဲသို့ဆင်းသွားသောသူတို့နှင့်အတူအိပ်ရကြ၏ထိုအရ၌မြောက်ပြည်မင်းဇီးဒုံမင်းအပေါင်းတို့သည်ရှိကြ၏ကိုယ်တကိုးကိုရှက်လျက်ထိတ်လန့်လျက်သေသောသူတို့နှင့်အတူဆင်းသွားကြပြီဓာဖြင့်သေသောသူတို့နှင့်အတူအယေပြားလိခြင်းကိုမခံသောလူဖြစ်၍အိပ်ကြ၏မြေတွင်ထဲသို့ဆင်းသွားသောသူတို့နှင့်အတူအဆက်ကွဲလျက်နေကြ၏ဖာရောဘုရင်သည်ထိုလူများတို့ကိုမြင်၍ဓာဖြင့်သေသောမိမိလူအလုံးရင်းရှိသမျှတို့ကြောင့်ပူပန်သောစိတ်လျှော့၍ဖာရောဘုရင်နှင့်မိမိဗိုလ်ခြေအပေါင်းတို့သည်သက်သာကြလိမ့်မည်ဟုအရှင်ထာဝရဘုရားမိန့်တော်မူ၏အသက်ရှင်သောသူတို့၏နေရာ၌သူသည်သူတစ်ပါးတို့ကိုကြောက်စေသောအခွင့်ကိုငါပေးတော်လေဖာရောဘုရင်နှင့်သူ၏လူအလုံးရင်းရှိသမျှတို့သည်ဓာဖြင့်သေသောသူတို့နှင့်အတူအယေပြားလိခြင်းကိုမခံသောလူတို့အလယ်၌လဲ၍နေကြလိမ့်မည်ဟုအရှင်ထာဝရဘုရားမိန့်တော်မူ၏အခန်းကြီး33အငယ်1မှ9တဖန်ထာဝရဘုရား၏နှုတ်ကပတ်တော်သည်ငါစီသို့ရောက်လာ၍အချင်းလူသားတင်၏အမျိုးသားချင်းတို့အားဟောပြော၍ဆင့်ဆိုရမည်မှာငါသည်တစုံတစ်ခုသောပြည်သို့ဓာဘေးရောက်စေသောအခါပြည်သားတို့သည်ပြည်သားတယောက်ကိုယူ၍ကင်းဆောင်ထားပြီးမှထိုသူသည်ဓာဘေးရောက်သည်ကိုမြင်လျက်တဘိုးမှုတ်၍သတိပေးတော်လဲတစုံတယောက်သောသူသည်တဘိုးမှုတ်တံကိုကြားလျက်နှင့်အမှုမထားဓာဘေးရောက်၍သူ၏အသက်ဆုံးလျင်ထိုသူသည်ကိုယ်အသက်ဆုံးသောအပြစ်ကိုကိုယ်တိုင်ခံရမည်
တဘိုးမုတ်တန်ကိုကြား၍အမှုမထားသောကြောင့်ကိုအသက်ဆုံးသောအပြစ်ကိုကိုယ်တိုင်ခံရမည်အမှုထားသောသူမူကားကိုအသက်ကိုကယ်တင်လိမ့်မည်သို့မဟုတ်ကင်းဆောင်ထားသောသူသည်ဓာဘေးရောက်ကြောင်းကိုမြင်လျက်တဘိုးမမုတ်ပြည်သားတို့အားတတိမပေးသောကြောင့်ဓာဘေးရောက်၍စရုံတယောက်သောသူအသက်ဆုံးလျင်ထိုသူသည်မိမိအပြစ်ကြောင့်အသက်ဆုံးတော်လဲသူ၏အသက်ကိုကင်းဆောင်သောသူ၌ငါတောင်းမည်ထိုသူအချင်းလူသားတင့်ကိုဣသရေလအမျိုး၌ကင်းဆောင်စေခြင်းငှာငါခန့်ထားသောကြောင့်တင်းသည်ငါ၏နှုတ်ထွက်စကားကိုနားခံ၍သူတို့ကိုတတိပေးရမည်ငါသည်လူဆိုးအားအိုလူဆိုးအကယ်စင်စစ်တင်းသည်အသေးခံရမည်ဟုဆိုသောအခါဆိုသောသူကိုသူ၏လမ်းမှလွဲစေခြင်းငှာတင်းသည်တတိမပေးလျင်ထိုလူဆိုးသည်မိမိအပြစ်ကြောင့်အသက်ဆုံးလိမ့်မည်တို့ရတွင်သူ၏အသက်ကိုတင်၌ငါတောင်းမည်သို့မဟုတ်လူဆိုးကိုသူ၏လမ်းမှလွဲစေခြင်းငှာတင်းသည်တတိပေး၍သူသည်မလွှဲဘဲနေလျင်မိမိအပြစ်ကြောင့်အသက်ဆုံးတော်လဲတင်းသည်ကိုအသက်ကိုကယ်တင်ပြီအငယ်30မှ20တို့ဖြစ်၍အချင်းလူသားဣသရေလမျိုးသားတို့အားဟောပြောရမည်မှာငါတို့သည်ကိုပြုမိသောဒုစရိုက်အပြစ်ကိုခံရသဖြင့်အားလျော့သည်ဖြစ်၍အဘယ်သို့အသက်ရှင်နိုင်ပါမည်နည်းဟုသင်တို့ဆိုကြသောအရှင်ထာဝရဘုရားမိန့်တော်မူသည်ကားငါအသက်ရှင်သည့်အတိုင်းသို့သောသူသည်အသေးခံခြင်းအမှုကိုငါနှစ်သက်သည်မဟုတ်သို့သောသူသည်မိမိသို့သောလမ်းမှလွှဲ၍အသက်ရှင်ခြင်းအမှုကိုသာငါနှစ်သက်၏အိုဣသရေလအမျိုးသားတို့သင်တို့လိုက်သောလမ်းဆိုးမှလွှဲကြလော့အဘယ်ကြောင့်အသေးခံလိုကြသနည်းတို့ဖြစ်၍အချင်းလူသားသင်၏အမျိုးသားချင်းတို့အားဟောပြောရမည်မှာဖြောင့်မတ်သောသူသည်ဖောက်ပြန်လျင်အရင်ဖြောင့်မတ်ခြင်းအမှုသည်သူ့ကိုကယ်တင်ရမည်မဟုတ်သို့သောသူသည်သို့သောအမှုကိုရှောင်လျင်အရင်သို့သောအမှုကြောင့်ပျက်စီးခြင်းသို့ရောက်ရမည်မဟုတ်ဖြောင့်မတ်သောသူသည်ပြစ်မှားသောနေ့၌အသက်ရှင်ရသောအခွင့်မရှိရဖြောင့်မတ်သောသူသည်စစ်အသက်ရှင်ရလိမ့်မည်ဟုငါဆိုတော်လဲသူသည်မိမိဖြောင့်မတ်ခြင်းကိုကိုးစား၍ဒုစရိုက်ကိုပြုမိလျင်အရင်ဖြောင့်မတ်ခြင်းအမှုတစ်စုံတစ်ခုကိုမျှမအောင်မေ့ရပြုမိသောဒုစရိုက်ကြောင့်အသေးခံရလိမ့်မည်တဖန်ဆိုသောသူအားတင်သည်စင်စစ်အသေးခံရလိမ့်မည်ဟုငါဆိုတော်လဲထိုသူသည်မိမိဒုစရိုက်ကိုရှောင်၍တရားသောအမှုဖြောင့်မတ်သောအမှုကိုပြုလျက်ပေါင်ထားသောဥစ္စာကိုမတူထားလူယူသောဥစ္စာကိုပြန်ပေးလျက်အာရမအမှုကိုမပြုဘဲအသက်ရှင်ရာပြည့်ရတရားလမ်းသို့လိုက်လျင်အသေးမခံရဘဲစင်စစ်အသက်ရှင်ရလိမ့်မည်ပြုမိသောဒုစရိုက်အပြစ်တစ်စုံတစ်ခုကိုမျှသူ၌မတင်တရားသောအမှုဖြောင့်မတ်သောအမှုကိုပြုသောကြောင့်စင်စစ်အသက်ရှင်ရလိမ့်မည်သို့တော်လည်းသင်၏အမျိုးသားချင်းတို့ကထာဝရဘုရားစီရင်ချက်မဖြောင့်ဟုဆိုကြသည်ဖြစ်၍သူတို့စီရင်ချက်မဖြောင့်ပါတကားဖြောင့်မတ်သောသူသည်မိမိဖြောင့်မတ်ခြင်းကိုစွန့်၍ဒုစရိုက်ကိုပြုမိလျင်ထိုဒုစရိုက်အပြစ်ကြောင့်အသေးခံရလိမ့်မည်သို့သောသူမူကားမိမိဒုစရိုက်ကိုရှောင်၍တရားသောအမှုဖြောင့်မတ်သောအမှုကိုပြုမိလျင်ထိုအမှုကြောင့်အသက်ရှင်ရလိမ့်မည်သို့တော်လည်းသင်တို့ကထာဝရဘုရားစီရင်ချက်မဖြောင့်ဟုဆိုကြသည်တကားအိုဣသရေလမျိုးသားတို့သင်တို့အသီးသီးပြုကြသည့်အတိုင်းငါစီရင်မည်ဟုမိန့်တော်မူ၏အငယ်27မှ29သိမ်းသွားရာတက္ကိ12ခုဓတ္တမလ9ရက်နေ့တွင်ယေရုရှလင်မြို့မှပြေး၍လွတ်သောသူတယောက်သည်ငါထံသို့ရောက်လာ၍မြို့ကိုလှုပ်ကြံပြီဟုတည်င်းကြားပြော၏ထိုသူမရောက်မီညဦးမှစ၍သူရောက်သောနံနက်အချိန်တိုင်အောင်ထာဝရဘုရားသည်လက်တော်ကိုငါအပေါ်၌တည်၍ငါနှုတ်ကိုဖွင့်တော်မူသည်ဖြင့်ငါသည်စကားမပြောဘဲနေရသောအချိန်လွန်၍ဟောပြောရ၏ထိုအခါထာဝရဘုရား၏နှုတ်ကပတ်တော်သည်ငါစီသို့ရောက်လာ၍အချင်းလူသားပျက်စီးသောဣသရေလပြည်၌နေသေးသောသူတို့ကအာဗြဟံသည်လူတူးသည်ဖြစ်တော်လဲဤပြည်ကိုအမွေခံရ၏ငါတို့မူကားအများဖြစ်ကြ၏ငါတို့အမွေခံเสียဖို့ပေးတော်မူပြီဟုဆိုကြသောသင်သည်အရှင်ထာဝရဘုရား၏အမိန့်တော်ကိုဆင့်ဆိုရမည်မှာ
သင်တို့သည်အသွေးနှင့်တကွအမဲသားကိုစားလျက်ရုပ်တုတို့ကိုဖူးမြော်လျက်လူအသက်ကိုလည်းတတ်လျက်နှင့်ပင်ဤပြည်ကိုပိုင်ရကြမည်လောဓာကိုခိုလုံလျက်ဆက်ရှုပ်ပွေသောအမှုကိုပြုလျက်အိမ်နီးချင်းမယားကိုပြစ်မှားလျက်နှင့်ပင်ဤပြည်ကိုပိုင်ရကြမည်လောတဖန်အရှင်သာရဖျား၏အမိန့်တော်ကိုဆင့်ဆိုရမည်မှာငါအသက်ရှင်သည့်အတိုင်းပျက်စီးသောအရ၌နေသောသူတို့သည်ဓာဖြင့်လဲ၍တေရကြလိမ့်မည်လွင်ပြင်၌ရှိသောသူတို့ကိုငါသည်သားရဲ၌အပ်၍ကိုက်စားစေမည်ရဲတိုက်ဥမေ၌ရှိသောသူတို့သည်ကာလနာနှင့်တေရကြလိမ့်မည်တပြည်လုံးကိုငါတုတ်တင်ပယ်ရှင်းသဖြင့်သူအစွမ်းတတ္တိ၏ဂုံတရီကုံ၍အဘယ်သူမျှမလျှောက်မသွားရအောင်ဣသရေလတောင်တို့သည်လူစိတ်ညံလျက်ရှိရကြလိမ့်မည်ပြည်သားတို့သည်ပြုမိသောဆက်ဆုပ်ဖွယ်အမှုအလုံးစုံတို့ကြောင့်ထိုပြည်ကိုငါတုတ်တင်ပယ်ရှင်းသောအခါငါသည်ထာဝရဘုရားဖြစ်ကြောင်းကိုသူတို့သိရကြလိမ့်မည်အငယ်30မှ33ထိုမှတပါအချင်းလူသားသင်၏အမျိုးသားချင်းတို့ကငါတို့တွားကြကုန်အံ့ထာဝရဘုရားသည်အဘယ်သို့ဗျာဒိတ်ပေးတော်မူသည်ကိုကြားကြကုန်အံ့ဟုထင်ရနာအိမ်တကားနာမှတင့်ကိုရှိမှတ်၍တယောက်ကိုတယောက်ပြောတတ်ကြ၏ငါ၏လူကဲ့သို့တင့်ထံသို့လာ၍ငါ၏လူကဲ့သို့တင့်ရှိမှထိုင်လျက်သင်၏စကားကိုကြားတော်လဲနားမထောင်ဘဲနေကြ၏အလွန်ချစ်ဖွယ်သောလက္ခဏာကိုနှုတ်၍ပြတော်လဲစိတ်နှလုံးမူကားလောကီဥစ္စာကိုဆွဲလန်းလျက်ရှိ၏သင်၏စကားသည်ကောင်းမွန်စွာတီး၍တာယာသောအတန်နှင့်ပြည့်စုံသောသူဆိုသောနှစ်သက်ဖွယ်သောတည်ခြင်းကဲ့သို့သူတို့၌ဖြစ်၍သူတို့သည်ကြားရတော်လဲနားမထောင်တတ်ကြတို့ရတွင်အမှုရောက်လိမ့်မည်အမှုရောက်သောအခါသူတို့တွင်ပရောဖက်ရှိဘူးသည်ကိုသူတို့သိရကြလိမ့်မည်ဟုမိန့်တော်မူ၏ခန်းကြီး34အငယ်1မှ30တဖန်ထာဝရဘုရား၏နှုတ်ကပတ်တော်သည်ငါစီသို့ရောက်လာ၍အချင်းလူသားသင်သည်ဣသရေလအမျိုးသိုးထိန်းတို့တစ်ဖက်၌ပရောဖက်ပြု၍ဟောပြောလျက်သိုးထိန်းတို့အားအရှင်ထာဝရဘုရားမိန့်တော်မူသောစကားကိုဆင့်ဆိုရမည်မှာကိုသာကျွေးမွေးသောဣသရေလအမျိုးသိုးထိန်းတို့သည်အမင်္ဂလာရှိကြ၏သိုးထိန်းတို့သည်သိုးတို့ကိုမကျွေးမွေးရသလောသင်တို့သည်သိုးတို့ကိုစားကြ၏သိုးမွေးကိုဝတ်ကြ၏ဆူဖြိုးသောသိုးတို့ကိုလည်းတတ်ကြ၏တို့ရတွင်သိုးတို့ကိုမကျွေးမွေးပါတကားအာနေသောသိုးတို့ကိုမမဆကြနာသောသိုးကိုဆေးမကုကြအယိုးချိုးသောသိုးကိုအဝတ်နှင့်မစည်းကြသူတစ်ပါးနှင်သောသိုးကိုလိုက်၍မဆောင်ခဲ့ကြပျောက်သောသိုးကိုမရှာကြအနိုင်ထက်ပြု၍ကြမ်းတမ်းစွာစီရင်ကြပြီထိန်းသောသူမရှိသောကြောင့်သိုးတို့သည်ကွဲပြားကြ၏ကွဲပြားလျက်နေသောအခါခတ်သိမ်းသောတောသားရဲစားเสียဖြစ်ကြ၏ငါသိုးတို့သည်တောင်များမြင့်သောကုန်းများအပေါ်မှလဲ၍မြေတပြင်လုံးတွင်အရရသို့ကွဲပြားပြန့်လွင့်လျက်နေ၍အဘယ်သူမျှမလိုက်မရှာကြတို့ဖြစ်၍အချင်းသိုးထိန်းတို့ထာဝရဘုရား၏အမိန့်တော်ကိုနားထောင်ကြလော့အရှင်ထာဝရဘုရားမိန့်တော်မူသည်ကားငါအသက်ရှင်သည့်အတိုင်းသိုးထိန်းမရှိအဘယ်သိုးထိန်းမျှငါသိုးတို့ကိုမရှာသိုးထိန်းတို့သည်ငါသိုးတို့ကိုမကျွေးမွေးကိုသာကျွေးမွေးသဖြင့်ငါသိုးတို့သည်လူယူရာခတ်သိမ်းသောတောသားရဲစားเสียဖြစ်သောကြောင့်အချင်းသိုးထိန်းတို့ထာဝရဘုရား၏အမိန့်တော်ကိုနားထောင်ကြလော့အရှင်ထာဝရဘုရားမိန့်တော်မူသည်ကားငါသည်သိုးထိန်းတို့တစ်ဖက်၌နေ၏ငါသိုးများကိုသူတို့၌ငါတောင်း၍သိုးထိန်းအရာကိုနှုတ်မည်သိုးထိန်းတို့သည်နောက်တဖန်ကိုမကျွေးမွေးရကြငါသိုးများကိုသူတို့ပါးစပ်မှငါနှုတ်၍နောက်တဖန်မကိုက်မစားရကြအငယ်7မှ19အရှင်ထာဝရဘုရားမိန့်တော်မူသည်ကားငါသည်ကိုယ်တိုင်လိုက်၍ငါသိုးတို့ကိုရှာမည်ကွဲပြားလျက်ရှိသောမိမိသိုးတို့တွင်သိုးထိန်းရောက်သောအခါကြိုးစား၍ရှာသကဲ့သို့ငါသည်လည်းငါသိုးတို့ကိုကြိုးစား၍ရှာမည်မိုးအုံ၍မိုက်သောနေ့၌သူတို့ကွဲပြားသောအရပ်ရပ်တို့ကငါနှုတ်ဆောင်မည်
အတိုင်းတိုင်းအပြည်ပြည်တို့ကခေါ်ခဲ့၍စုဝေးစေပြီးလျှင်သူတို့နေရင်းပြည်သို့ပို့ဆောင်၏ဣသရေလတောင်တို့အပေါ်မြစ်တို့အနားအစရှိသောနေစရာအရပ်ရပ်တို့၌ကျွေးမွေးမည်ကောင်းသောကျက်စားရာအရပ်၌ကျွေးမွေးမည်မြင့်သောဣသရေလတောင်တို့အပေါ်မှာသူတို့ခြံရှိလိမ့်မည်သူတို့သည်ဣသရေလတောင်တို့အပေါ်မှာကောင်းသောခြံ၌အိပ်၍ကြွယ်ဝသောကျက်စားရာ၌ကျက်စားရကြလိမ့်မည်ငါသည်ငါသိုးများကိုကျွေးမွေးမည်အိယာကိုလည်းငါပေးမည်ပျောက်သောသိုးကိုငါရှာမည်သူတစ်ပါးနှင်သောသိုးကိုလိုက်၍ဆောင်ခဲ့မည်အယိုးကျိုးသောသိုးကိုအဝတ်နှင့်စည်းမည်အားနည်းသောသိုးကိုမဆမည်ဆူဖြိုး၍အားရှိသောသိုးကိုကားတရားအတိုင်းကျွေးမွေး၍ကွပ်မျက်မည်ဟုအရှင်ထာဝရဘုရားမိန့်တော်မူ၏အရှင်ထာဝရဘုရားမိန့်တော်မူသည်ကားအိုငါသိုးတို့တိရစ္ဆာန်အမျိုးမျိုးတို့ကို၎င်းသိုးထီးနှင့်ဆိတ်ထီးတို့ကို၎င်းငါပိုင်းခြားမည်သင်တို့သည်ကောင်းသောကျက်စားရာအရပ်၌စားသည်သာမကကြံသောမြက်ပင်ကိုနင်းသောအမှုသည်တာမညအမှုဖြစ်သည်ဟုထင်မှတ်ကြသလောကြည်သောရေကိုတောက်သည်သာမကကြံသောရေကိုခြေနှင့်နောက်စေသောအမှုသည်တာမညအမှုဖြစ်သည်ဟုထင်မှတ်ကြသလောသင်တို့နင်းသောမြက်ပင်ကို၎င်းခြေနှင့်နောက်စေသောရေကို၎င်းငါသိုးတို့သည်စားတော့ရကြမည်လောအငယ်20မှ31တို့ဖြစ်၍ထိုသူတို့အားအရှင်ထာဝရဘုရားမိန့်တော်မူသည်ကားဆူဖြိုးသောတိရစ္ဆာန်တို့နှင့်ပိန်ကြုံသောတိရစ္ဆာန်တို့ကိုငါသည်ကိုယ်တိုင်ပိုင်းခြားမည်သင်တို့သည်အားနည်းသောသိုးတို့ကိုအရပ်ရပ်သို့ကွဲပြားစေခြင်းငှါနံပါးနှင့်၎င်းပခုံးနှင့်၎င်းတိုး၍ဂျိုနှင့်ခွေသောကြောင့်ငါသည်ငါသိုးတို့ကိုကယ်တင်သဖြင့်သူတို့သည်နောက်တဖန်လူယူရာမဖြစ်ရကြတိရစ္ဆာန်အမျိုးမျိုးတို့ကိုလည်းအပိုင်းခြားမည်သိုးထိန်းတူကိုလည်းငါခန့်ထား၍သူသည်ကျွေးမွေးလိမ့်မည်ငါ၏ကျွန်ဒါဝိဒ်သည်သူတို့ကိုကျွေးမွေး၍သိုးထိန်းလုပ်ရလိမ့်မည်ငါထာဝရဘုရားသည်သူတို့၏ဘုရားသခင်ဖြစ်မည်ငါ၏ကျွန်ဒါဝိဒ်သည်လည်းသူတို့၏မင်းဖြစ်ရလိမ့်မည်ငါထာဝရဘုရားပြောပြီးသူတို့နှင့်ငြိမ်သက်ခြင်းပဋိညာဉ်ကိုငါဖွဲ့၍သို့သောသားရဲတို့ကိုထိုပြည်၌ပယ်ဖြတ်မည်သူတို့သည်လွင်ပြင်၌ငြိမ်ဝပ်စွာနေ၍တော၌အိပ်ပျော်ကြလိမ့်မည်သူတို့ကို၎င်းငါ၏တောင်တော်ပတ်လည်၌ရှိသောအရပ်ရပ်တို့ကို၎င်းငါကောင်းကြီးပေး၍အချိန်တန်လျင်မိုးကိုရွာစေသဖြင့်ကောင်းကြီးမိုးရေကြရလိမ့်မည်တောသစ်ပင်သည်အသီးကိုသီးလိမ့်မည်မြေသည်လည်းအသီးနှံကိုပေးလိမ့်မည်ပြည်သားတို့သည်ငြိမ်ဝပ်စွာနေရကြလိမ့်မည်သူတို့ထမ်းသောတံပိုးကြိုးကိုငါဖြတ်၍အနိုင်ထက်စေခိုင်းသောသူတို့လက်မှကယ်နှုတ်သောအခါငါသည်ထာဝရဘုရားဖြစ်ကြောင်းကိုသိရကြလိမ့်မည်နောက်တဖန်တပန်းအမျိုးသားတို့သည်မလူမယူရကြပြည်သားရဲတို့သည်လည်းကိုက်၍မစားရကြအဘယ်သူမျှမကြောက်စေဘဲသူတို့သည်ငြိမ်ဝပ်စွာနေရကြလိမ့်မည်အသရေရှိသောဥယျာဉ်ကိုလည်းသူတို့အဖို့ငါပြုစုမည်နောက်တဖန်ပြည်၌အစာအာဟာရခေါင်းပါ၍သူတို့သည်မွတ်သိပ်ခြင်းကိုမခံရကြတပန်းအမျိုးသားတို့၏ကဲ့ရဲ့ခြင်းကိုလည်းမခံရကြသူတို့၏ဘုရားသခင်ငါထာဝရဘုရားသည်သူတို့နှင့်အတူရှိကြောင်းကို၎င်းဣသရေလအမျိုးသားဒီဟုသောသူတို့သည်ငါ၏လူဖြစ်ကြောင်းကို၎င်းသိရကြလိမ့်မည်ဟုအရှင်ထာဝရဘုရားမိန့်တော်မူ၏ငါ၏ကျက်စားရာအရပ်၌ရှိသောငါသိုးတို့သင်တို့သည်လူဖြစ်ကြ၏ငါသည်လည်းသင်တို့၏ဘုရားသခင်ဖြစ်သည်ဟုအရှင်ထာဝရဘုရားမိန့်တော်မူ၏